ရာတဲ့ဒကာရမတဲ့နိဗ္ဗာန်ရောက်ခြင်းဆိုကျင့်ခြင်းနိဗ္ဗာန်တရားကသေတယ်လားရှိဘူးသေတယ်သေတယ်သေတယ်လားမရှိဘူးဘာကြောင့်ဒါနဲ့သေတယ်လားရှိသေတယ်မရှိတဲ့သေတဲ့ကိစ္စကนิสสิมะเป็ดลาสิมะเป็ดสิญญ์จิ้งปาตุละอะกองสัตถมะเจญญะธรรมนันติมกวิปัตตนาเสยยะอฏิฐานอลังเถลุเปอทุเตยาสกังวะจิติงายะนะปะมิอิงายะนะปะมิปุริเพยามุสุตะตังฆาระอศีญะตุเนตะโกวาเตยะวินเตยะนะเตยะนะเตยะอัตถุตะมุจะวิกังโนယောဂိပရာစင်200ကျော်300တို့ဤသင်္လသမารိပညာဒိက္ခာတောရအမြတ်ဂုဏ်တော့အာယုံမြုပ်နေတော့အာယုံသံဒိက္ခာနတတော်ဘောဆင်ဆောင်ရဖြင့်ဗရာဒုဝိညာရှိပြေကလာယစကတုတံကြလဲဗရာချိလင်ပါမီရှင်ဘုသောရှင်ကြီးများကတော့ဤဓမ္မရာဇိမောဂယတအကြောင်းတကြည်တယ်ရေသောစံပြောမူလေအောင်တည်းရဲ့ပရိယပတိပန္နနာတာဝန်နဲ့များကိုကြိုးစားမြဲပွားများအားထုတ်တော်မူလျက်ရှိသောဆရာတော်အကုမာနာဤမွေးနေ့မင်္ဂလာနေ့ဤဓမ္မရန်သည်သာဝနာနုဘဟပင်မဝေယဝဆအတင်းကြီးသည်နာယကမေတော်ကြီးများအဖွဲ့ကနေပြီးတော့ကောင်းစုရဲ့ကောင်းမှုမင်္ဂလာအားဖြင့်လူ간စက္ကပူဇော်ချခြင်းဖြစ်ပါလေ။အတ္တဘာလူရှင်ကြီးတို့သည်တဏိဒာသွမ်ဘောဇနာအာဟာရဒါနအလုံးမှာနဝကမ္မအလုံးတော်ဝင်ချက်ချက်သိမ့်လို့လည်းပဲဗရာဒီဝိညာရှိပြင်းလို့လူ간စက္ကပူဇော်သမှုပြုကြပါလေ။ဆက်လက်ပြီးတော့မူဆန်မြတ်မင်းအနန္တကံကိုကျေးဇူးရှင်နှစ်ပတ်သောမိဘများဥဒ္ဒတာပန်းစင်ကျေးဇူးဆက်တော်ဥမိုက်ကေဂျီအောင်ဒေါ်နန်းစင်နေမူတာဆိုင်ချွန်စင်အောင်တမေနန်းချောစုအောင်ပတ်တံဒီဂျီဥဆိုင်မိတာစုညာကနေပြီးတော့ဥမိုက်ကေဂျီအောင်ဤ58နှစ်ပြည့်ဝိနေမင်္ဂလာထိမ့်မှန်ရာဖြင့်ยีมีเสซันอลุกะเวทาเมอาภิตะไถงาตองจัตตุราภิปุญญะชิเพลโล
ုတန်စက္ကပူဇော်တော်လို့ပူဇော်ပါတယ်။အတ္တပါလူရှင်ကြီးတို့ဒီဤဓမ္မရံတိမဂ္ဂယေတံကြောင့်တာချိတ္တနာတိသောလေရှိသောဓမ္မစာရိယောဂီကြောင့်သာအခန်းတစ်ခန်းနဲ့ညီတဲ့ငဝကမအမှုတော်ငွေစက်သိန်းတရားတို့ကိုလည်းပဲတရားဘုရားညာရှိပြီလို့လူတန်းစက္ကပူဇော်တော်လို့ပူဇော်ပါလေ။ဓမ္မကွယ်လွန်သူနဖက်မိဘများနဲ့ညီမလေးနုနုဝင်းတို့အားယေရှု၏ဥမ္မာမောင်ကျွဲဓမ္မလာမိသားစုဂျမဆူလာနှစ်ရက်ကတောင်းလာဗမြွနေရန်ကုန်မြို့ကနေပြီးတော့တစ္ဆန်ဉာဏ်မဟာသရဓမ္မပိဋကတော်ကြီးချင်းမြောက်ရေးအတွက်မတိအလူတော်မင်းချက်ငါသိဓမ္မဒေါ်တူတူရှိဒေါ်နုနုဤဒေါ်လာလာသိမိသားစုအဆောင်တစ်အခန်းဆက်ချဘုရားစကားဝင်ရောက်သူများကမင်္ဂလာမိတ်ကံလမ်းတော်ကြီးပြည့်မြောက်ရေးဓမ္မတိအလူတော်ဝေချက်တသိန်းတို့ကိုသရဘိဝေညာရှိပြေလို့လူတန်းစက္ကပူဇော်တော်ကိုကြားပါလေအတ္တမလူရှင်ကြီးများနဲ့တူတာယနေ့ယဝေတိတိမှာတရားနာတရားခံကြွလာကြတဲ့အလုံးသောအမေမညီကုံမနမဆွေတော်မျိုးတို့ယောဂိတုတော်စင်အလုံးတို့ဟာဘုန်းကြီးများဂျေစုစာဟောကြားရမိတရားတော်ကနာထက်တန်လူအားတန်အနုမောဒနာတရားတော်ဤဒရာထက်တန်လူအားတန်ဆိုတဲ့အနုမောဒနာတရားတော်ကြီးကိုအားကြောင့်ဂျေစုဆက်ချင်ရပါလို့လို့ဒီကနာဆိုတာကယုံကြည်တာကနာဆိုတာဘာလဲလဲယုံကြည်တာပါဗျာကနာယုံကြည်တယ်ဆိုတဲ့နေရာမှာကံနဲ့အကံရဲ့အကျိုးကိုယုံကြည်တဲ့ကမ္မပက္ခာဉာဏ်နဲ့အနောက်တခါတရားကိုတရားကိုတဏ္ဍဂုံကိုယုံကြည်တဲ့ကံပေါ့အဲ့တော့တရားရှိခိုးလို့မကြည့်လောကလည်းဘုဏ္ဏဘုရားလို့တရားရှိခိုးရမယ့်ဒီဟောကြားတဲ့သစ္စာတရားတွေငါတို့နာကြားခွင့်ရတယ်မှတ်သားခွင့်ရတယ်ဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကြီးအပေါ်မှာဒုက္ခကိုယ်တယ်မြတ်စွာဘုရားတကယ်လို့သစ္စာလေးပါးကိုသိမြင်တော်မူသောမြတ်စွာဘုရားပါလားလို့မြတ်စွာဘုရားရဲ့ဂုဏ်တော်တန်တာပုံမှန်စာလို့တကယ်ကိုကြည်ညိုတဲ့မိစ္ဆာတွေမျက်လို့တမုတ်ထားတယ်။တမန်မီယုဖလာကြည်ညိုမှုယုံကြည်မှုဘုဘနဲ့တကယ်ဓမ္မကိုမြင်ပြီးတော့မှကြည်ညိုတာ။အဲတချို့ကတော့ပြေးတာပေါ့နော်ဓမ္မနဲ့ဘုရားဘုရားနဲ့ဓမ္မဘယ်သူအရင်ထွက်တာလို့ပြောရတယ်ဓမ္မကအဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးမွေးကာစားလုံးကအလောင်းတော်မွေးကာစားတော်ခန္ဓာကိုယ်နဲ့ပါတယ်ပါပါပါအဲ့ဒါအလောင်းတော်ရဲ့ခန္ဓာ၅ပါးကဘာသစ္စာဘာသစ္စာဟောဒီမေတို့ပြည့်တဲ့မေတော်ဒါဘုရားဖတ်ကမေတော်ရဲ့သုတ္တရဏမြင့်တဲ့မေတော်မာယာဒေဝီတို့ပါတယ်ခန္ဓာကိုယ်နဲ့ပါပါပါဘုရားဘာသစ္စာဒုက္ခသစ္စာအဲ့တော့ခန္ဓာ၅ပါးဒုက္ခသစ္စာယုံနဲ့နှစ်ပါးဖြစ်တဲ့တရားဆိုတာပုဂ္ဂိုလ်တ ত্ত্ব ဝါလာဓမ္မဓမ္မပါဘုရားအဲ့ဒီဓမ္မကိုမြင်ပြီးတော့မှဘာဖြစ်ရလဲဘုရားဘုရားဓမ္မကိုမြင်ပြီးပါလိတာလဲဘုရားဘုရားယတဟောဝေပါတုပုရိဓမ္မအတ္တပိနောဇေယတောမနတ္တဝိရုပယံတိတ္တိမာရတေနသူရိယောဘောဝတေယမန္တလိခံဟောငါဓမ္မကိုမြင်ပြီးတော့ဘုရားဖြစ်တာပါကွာဆိုတော့တွေးကြည့်ပေါ့အဲ့တော့အာလုံးတော့ဆိုတော့ဘာလို့လဲကိုလည်းပဲသောတာပန်တက္ကရကအနာဂတ်ယန္တာအရိယဖြစ်ခြင်းနဲ့ဆိုရင်ဘာမြင်အောင်လုပ်ရမှာလဲဓမ္မဘုရားဖြစ်တယ်ဆိုရယ်ဘာမြင်လို့ပါလဲဘာမြင်လို့ပါအဲ့ဒီဓမ္မဆိုတာကခန္ဓာပြင်ပကဓမ္မလားခန္ဓာရဲ့ကဓမ္မခန္ဓာရဲ့ဓမ္မဟုတ်ကဲ့ရုပ်ရမတာပါပိဋကတ်၃ပုံဓမ္မခန္ဓာအားလုံးလို့ဒီအေးဒါပိဋကတ်၃ပုံဆိုတာကမှတ်တမ်းပေါ့ကွယ်ပိဋကတ်၃ပုံဆိုတာပါလေမှတ်တမ်းပါဗျာဘယ်သူရဲ့မှတ်တမ်းလဲမေးရင်ခန္ဓာရဲ့မှတ်တမ်းဒီဘယ်သူရဲ့မှတ်တမ်းတော့ခန္ဓာရဲ့မှတ်တမ်းအဲ့တော့သစ္စာတရားဝိပဿနာတရားခန္ဓာဉာဏ်ရောက်တရားဆိုတဲ့ဆော့တရားဘာကြည့်ဟောတာခန္ဓာကြည့်ဟောတာဘုရားဟောကြတဲ့အလုံးမှတ်တမ်းတင်တာကိုဓမ္မဆိုတော့မှဒါပိဋကတ်၃ပုံဓမ္မခန္ဓာဘောရှိတော်လို့တော့သုတ်ဝိတိအဘိဓမ္မာနိကေကာယပိဋကတ်၃ပုံဆိုတော့ဒီလိုနာမည်လေးမျိုးကိုပြသွားခဲ့အမှန်တော့ရုပ်ပိဋကတ်၃ပုံဆိုတာခန္ဓာရဲ့မှတ်တမ်းပါအေးပိဋကတ်၃ပုံဆိုတာဘယ်ရမှတ်တမ်းခန္ဓာရဲ့မှတ်တမ်းပါအေးဒုဒုကောခန္ဓာဘရမဖြစ်နေတဲ့ကုသိုလ်စိတ်တွေအကုသိုလ်စိတ်တွေဒီကုသိုလ်အကုသိုလ်စိတ်တွေနဲ့ကာယကံဝစီကံမနောကံတွေကျွလွန်ကြတယ်အဲ့ဒီကာယကံဝစီကံမနောကံတွေကျွလွန်ကြတော့ကုသိုလ်အကုသိုလ်ရဲ့အကျိုးပေးတွေဒါတွေအလုံးကိုလက်ပတ်ပြီးတော့ဟောပြတာကဓမ္မရဲ့ဘာလို့ခေါ်တာပဲလीနော်အ
အဲ့တော့ယောဂိလိုပုံတွေရဲ့ခန္ဓာကိုယ်ကြီးကအတိတ်လုံးကလည်းအဝိဇ္ဇာသင်္ခါရလည်းအကြောင်းဓမ္မတော့ပစ္စုပန်မှာဒီခန္ဓာ၅ပါးဆိုတာအကျိုးဓမ္မဖြစ်ရလားဖြစ်ရပါဘူး။ဒါကြောင့်ခန္ဓာရလေကဘုရုစီမံတဲ့အတိုင်းလဲဓမ္မစီမံတဲ့အတိုင်းဘုရုစီမံတဲ့အတိုင်းဓမ္မစီမံတဲ့အတိုင်းအဲ့တော့ဒီလိုတရားလေးတွေနားရတဲ့အခါကျတော့အော်ဟုတ်တယ်နော်အကြောင်းဓမ္မကအကျိုးဓမ္မဖြစ်တာပဲ။အော်အကြောင်းဓမ္မကအကျိုးဓမ္မဖြစ်တာပဲလေဆိုတော့ဒါအကြောင်းအကျိုးဓမ္မအတိုင်းနဲ့တော့ဘုဒ္ဓဂုံမှာပြဿနာမရှာတော့ဘူး။ဘုဒ္ဓဂုံမှာမဝေပါတော့ဘူး။ဘုဒ္ဓဂုံမှာမတိုက်ခတ်တော့ဘူး။ဘုဒ္ဓဂုံမှာမပုတ်ခတ်တော့ဘူး။ဘုဒ္ဓဂုံမှာမပြတ်မှားတော့ဘူး။ဘုဒ္ဓဂုံမှာမဆောင်းတော့ဘူး။အဲ့တော့သူများကလည်းအပြစ်မမြင်တော့ဘူး။ကိုယ့်ဘုကလည်းအပြစ်မမြင်တော့ဘူး။ဘာဖြစ်လို့လဲဆိုတော့ဓမ္မကိုမြင်သွားလို့ဓမ္မကိုမမြင်ရင်မိမိသူဘာကိုလည်းမြင်နေအောင်ပါ။မိမိသူဘာကိုမြင်ရင်အချစ်တည်းမမြင်ရတာလည်းမိမိဒီလိုတော့ချစ်ချင်းနဲ့သူတစ်ပါးလိုတော့မောင်ချင်းသူတစ်ပါးဟုတ်သူတော့ချစ်ချင်းနဲ့မိမိကိုယ်ကိုမောင်ချင်းဆိုတော့ဒီအချစ်နဲ့အမုန်းနေတာဘာကြောင့်လဲဆိုရင်ဓမ္မကိုမြင်လို့အချစ်အမုန်းနေလာကြတာဟုတ်ပါရဲ့လားဟုတ်ပါတယ်အဲ့တော့ချစ်တော့လည်းပဲဘာလို့လို့ရုပ်တွေမြောက်ပြီးပြောတာပဲနော်ဟုတ်တယ်ဒါတရားနုနတနာကျော်ဆိုတာလို့ပေါ့နော်အဲ့တော့တရားနုနတနာကျော်တော့ချစ်တော့ချစ်တော့လည်းတရားဖြစ်တယ်အဲ့တော့ယုံရင်ကြည်တာပဲမယုံရင်ကြည်တာယုံကြည်သွားတာယုံတယ်လို့ကတော့ဘာလို့လို့ကြည်နာမယ်။မယုံလို့ကတော့ဘာလို့လို့မကြည်ဘူးပဲ။ဟုတ်ကဲ့လား။လင်ကုန်မယားပဲဖြစ်ဖြစ်မိသားစုပဲဖြစ်ဖြစ်လင်ကုန်မယားကမယုံကြည်တော့ဆိုအဲ့ဒီလေဘာလဲဘာဝယ်လာဝယ်လာ။မရွှေစလုံးကြီးနဲ့ဘာပေါက်တော့ဘာကကြည်ကိုမကြည်ဘူး။ဟမ်။အပြည့်ရန်မိသားဖြစ်ပြီ။ဟမ်။တော့အငယ်ကပူဆောင်မှာကျမစီရလာပါလား။မလာဘူးပါလူငါလို့ပြောလို့။ဘာလို့တမယားစစ်တယ်လေ။မယုံတော့ဘာတွေပဲလုပ်ပြီးဘာဖြစ်တော့အကြည့်ရောယုံတော့လည်းဘာလုပ်နေလဲဘာဖြစ်တာလဲအာလောဘတာရေအေးဒါကြောင့်အာလောဘကဒီပုံမှာမှတ်တာအဲ့တော့ဒီတကယ်စစ်မှန်တဲ့တရားတရားအစစ်အမှန်နဲ့ယုံကြည်တယ်ဆိုတာကဓမ္မကိုတကယ်မြင်ပြီးယုံကြည်တာမှတကယ်ယုံကြည်မှုအစစ်ဓမ္မကိုမမြင်သေးတဲ့ယုံကြည်ချက်ကပုဂ္ဂိုလ်ရဲ့ယုံကြည်ချက်တွေကတော့အမှန်တရားနဲ့မစိမ်းနေစားတယ်ဟုတ်လားသူချင်တော့ဒါဘာလို့လို့ယုံကြည်နေတော့တက်တာလို့ကိုညာတယ်အဲသူမုန်းဒီလားရေမချစ်တော့ဘူးလားရေအမုန်းဆွဲမလားရေဆိုလို့ရှိရင်တော့ဘာလို့လို့အကောင်းဘုံကိုမြင်တော့လားဒါပုဒုစရေတပါဝါဒီချစ်တတ်တဲ့လောဘနဲ့မုန်းတတ်တဲ့ဒေါသကလည်းပုဂ္ဂိုလ်တရပါလားဓမ္မဓမ္မပါလောဘကြီးမှာယုတ်တည်းဘယ်သူစီမံတဲ့အတိုင်းဖြစ်နေတာလဲဓမ္မအဲအဲ့ဒါဓမ္မတွေစီမံတဲ့လားဟောအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တာပါလားချစ်ချင်မုန်းနေတယ်ဒီအရောအာဂါဒတိပရိကတွေအကုန်လုံးငြိမ့်နေတာအဲ့ဒီငြိမ့်အေးတာကိုဘာခေါ်လာလဲနိဗ္ဗာန်ပဲငြိမ့်တာဘာခေါ်လာလဲနိဗ္ဗာန်ပါဗျာဟုတ်တယ်ကြောင့်တကယ်ကိုငြိမ့်အေးစစ်အမှန်ကိုလိုချင်နေဆိုရင်အကြောင်းကျိုးနားလည်အောင်လို့ဒါကြောင့်လည်းအရှင်သာရိပုတ္တရာကြီးအာနောင်းလျာဥပဒိတဆုမှတ်တတ်တော့ဟိုးအရှင်အတ္တစီဟိုဘုယပစ္စဝကိငါဘုဒ္ဓမှာပါတဲ့ပစ္စဝကိငါဘုဒ္ဓပါတဲ့အရှင်အတ္တစီအဲ့ဒါလည်းပဲပြောတော့အိုးအရှင်အရှင်ရဲ့ဥပယကတဲကြည်လင်နာပါလားအာတိတ်ကြည်လင်နာပဲအရှင်ဘုရားရဲ့ဒီတော့မငါးဘောက်ကိုအောင်မြင်တော်မူတဲ့ရှင်တော်မြတ်ဘုရားတော်တို့ရဲ့ဆရာပေါ့မမပြအရှင်မြတ်ရဲ့ဆရာကလေအရှင်မြတ်တို့ကဘုလိုလောကဓာတ်နဲ့တွေ့ရတဲ့အခါမှာဟိုတည်တည်ငြိမ်ငြိမ်အေးအေးဆေးဆေးအေးအေးချမ်းချမ်းလေးဖြစ်ဖို့ဘယ်လိုနေတိုင်းချင်းချာပွားများအထူးရမယ်လို့ရှင်မြတ်ကိုဟောလိပြောလိသင်ကြားပေးလိရှိတော်မူပါသည်ဗျာ။မြင်လိုက်တော့အဲ့ဒီမှာအရှင်အတ္တစီကတန်ဖြူပြ။အေဒုညရဲ့မြတ်စွာဘုရားဒုညရဲ့ဆရာကတို့ကိုအမြဲတမ်းဆုံးမလာတာနော်။ယေဓမ္မဟိတုပါဘဝတေတဟိတုတထာဂတောအဟဧဝံဝါဒီမနာပါနော်။တို့ကိုဒုညရဲ့မြတ်စွာဘုရားကအမြဲတမ်းဆုံးမလာတာအယားယားအကြောင်းအကျိုးကိုဆင်ခြင်မှာ။အယားယားပါတယ်လေ။အကြောင်းကိုဆင်ခြင်အရာရာပါတယ်လေအကြောင်းကျိုးဆင်းရဲအရာရာအကြောင်းကျိုးကိုဆင်ခြင်လို့ရှိရင်ငြိမ်းအေးတဲ့ဘဝပိုင်ရှင်ဖြစ်မယ်အရာရာအကြောင်းကျိုးကိုဆင်ခြင်နိုင်ရင်ငြိမ်းတဲ့ဘဝအေးဒါကြောင့်ပူလာမှုတွေအလုံးကငြိမ်းအေးခြင်းလေဆိုရင်တော့ဘယ်လိုလောကဓာတ်နဲ့တွေ့တွေ့ဘယ်လိုဆုံးဖြတ်လိုက်မလဲအကြောင်းကျိုးဒါပဲမင်းကလည်းဒါပဲဟောတာပဲနော်အဲ့တော့ဟောတားလိမ့်မှာသမီးလိမ့်မှာလည်းတွေ့ရတာလေအကြောင်းကျိုးလုံငန်းကံကစစ်ကြီးချုံးမိတာလေအကြောင်းကျိုးအစင်းမြည်တာလေရာဟုထာနာကပြုကြသွားတယ်။ရာဟုထာနာကတိညာတွတ်တတ်တာလေ။စိဝါယေကောင်းတာလေ။စိဝါယေချွတ်တတ်တာလေ။ဒ
ချင်းချင်းတောင်ကျပ်ပွားနဲ့နေရတာလဲဘာတိုင်းဝင်တောင်းနေများပြတာလဲဘာတရားအကြောင်းဓမ္မကြောင့်ဘာဖြစ်တာလဲဘာအကြောင်းဓမ္မဆိုတဲ့မှာအတိတ်ရဲ့ပြုလုပ်ခဲ့တဲ့အကြောင်းဓမ္မဆိုပစ္စုပန်ရဲ့အစိမကံကမကောင်းကောင်းနဲ့ဆောင်ရွက်ပြုလုပ်လာပဲတာဟိုအကြောင်းကျိုးပေါ့နော်ဒါကိုကျင်အမြဲတမ်းတတိကိုပြောရတယ်တရားဟောပြီနေုံနဲ့လည်းပဲအာဒါတကယ်တမ်းကောင်းဆောင်တော့မဖြစ်နိုင်ဘူးကောင်းဆောင်ကောင်းဆိုတာကတကယ်ကိုစီမံခံဝေးကောင်းကောင်းပါနိုင်ရမယ်လို့စီယုံရေးကောင်းကောင်းဆင်းနိုင်ရမယ်လို့မေတ္တာတရားကြည်ကြည်မမှထားနိုင်ရမယ်လို့လုံလောက်ဝိရိယကြည်မရမယ်လို့ဇွဲလုံးလောက်ရှိရမယ်ပေါ့နော်ပြီးတော့တက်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 အရာရာလုံးလုံးချက်ချာရှိနေရမယ်ပြီးတော့ကိုလုံးတဲ့အလုပ်ဒီအလုပ်ကိုလုံးမယ်လို့စွန့်ပြပေးရင်ဘယ်လိုလုံးလာမယ်ပြည့်ပြည့်အဲ့ဒီအလုပ်ကိုပျော့ပျော့ကြီးနဲ့လုပ်နိုင်ရမယ်ပြီးတော့ကျမ်းမာရေးကိုတူတူဆိုင်ပေါ့ခေါင်းဆောင်တဲ့ပုဂ္ဂိုလ်ကကျမ်းမာရေးမကောင်းလို့အေးရတယ်လည်းကကျန်တဲ့လူတွေကဟိုဖြစ်တော့ဖြစ်တယ်လို့တော့ညာလည်းပဲခေါင်းဆောင်အောင်ရှိကသွားနေတယ်လို့တော့မဖြစ်တတ်တာကဒါကဘာဥကအစချီလာတဲ့နေရာမှာတရားတခုလို့မှတ်ထားတာဟုတ်လားနော်ဒါကြောင့်မလို့ဆရာတဲ့တပည့်ကလက်စွမ်းထက်နေပေါ့အများကြီးရေးချီတယ်ဆရာတဲ့တပည့်ကလက်စွမ်းထက်နေမှတာလေအရာရာဘုရားမှာတောက်တင်းခိုင်မှာမမကလည်းကျောင်းသက်တဲ့ကျေးဇူးရှင်ဆရာပြားကြီးပြန်လည်မှုသွားလို့နဲ့လည်းဆရာပြားကြီးချမှတ်ထားခဲ့တဲ့နိနာနေပြဆရာပြားကြီးချမှတ်ပေးတဲ့မူဝါဒလမ်းစဉ်အဲ့ဒီလမ်းစဉ်တိုင်းမဟာနာယကနာယကကမလစရိယဓမ္မကုအကမလစရိယကနဝစကအစရှိတဲ့အရုံမှာအစင်းစစ်စီမံခံပွဲအုပ်ချုပ်ပြီးတော့မှသွားခဲ့တဲ့ကဂနေပြီမြန်မာနိုင်ငံရဲ့ဓမ္မဒီမဟာကလန်ကျောင်းသက်ကြီးဟာအတကယ်ကိုစေဝါကြီးမားစွာနဲ့ယနေ့ဒီတည်တတ်နေသေးတယ်။ဒီတိုင်းမှာပေါ့လေဆိုရင်ကြောင်းတိုက်ကြီးကိုဘုရားတော်ကြောင်းတိုက်ကြီးကိုစားရပြီ။မြန်မာနိုင်ငံမှာအထင်ကရကြောင်းတိုက်ကြီးတွေကိုသွားကြည့်လိုက်လို့ရှိရင်အဲ့လိုစီမံခံမှုကောင်းကောင်းနဲ့ပွားခဲ့တဲ့ပြည်တော်မျိုးရေရှည်တည်တတ်ခံမှာပေါ့။ဟောဘုံမနုလည်းဒီမှာဒီလောက်ဒီနှစ်တော်တွေမှာဒီဓမ္မတည်းရေးတာမြန်မြန်ဆန်ဆန်အောင်မြင်တွေ့တက်လာတဲ့ဆိုတာကဒီကနေ့ဆွမ်းကဆွမ်းမိုင်းနဲ့ပြည်ကြတဲ့ကိုရီလိုတာဝနာမိခင်ကြီးများပေါ့နော်။ဓမ္မရန်ဒီသာသနာ့လုက္ခပင်မဝေယဝဆသာသနာ့မိခင်ကြီးတွေအားလို့အများကြီးပါတယ်အဲ့ဒါဒီအမေရိယအားတွေဒီအမေရိယလက်ညှိုးမှုတွေဒီအမေရိယစေတနာမှုတွေဒါပြီးတော့ဒီအမေရိယခေါင်းဆောင်ခေါင်းရဲ့ပြောစကားကိုကျွန်းလို့ဆိုတာလေးစားလိုက်တာမျိုးတွေအများကြီးရှိတယ်ပြီးတော့အဲ့ဒီအပြင်မှာဘုန်းကြီးတို့ရဲ့သာသနာ့လုက္ခရဲ့အတူတူကသာသနာ့ပြုလုပ်တဲ့ဓမ္မရန်ဒီနိဗ္ဗာန်ကုသလဒါနသာသနာ့ပစ္စယလုက္ခလာစီပစ္စည်းတွေပါထောက်ပံ့ရေးအဲ့ဒါတည်းအခြေအနေ။ဒါကြောင့်ဘုန်းကြီးတို့ကရံကုန်မှာတာဝနာပြုမယ်ဆိုတဲ့ဟိုကအဲဒီရံကုန်မှာတာဝနာပြုလို့ငါပါရင်စားလို့ရမယ်။အဲပရိသတ်တွေကိုအရင်ဆုံးတရားနဲ့ကျင့်သဖို့နေရာဌာနတစ်ခုကိုတို့ရွေးချယ်ရမယ်။အဲ့တော့ရွေးချယ်တဲ့နေရာဌာနအားလည်းပဲအလွတ်တဘောဖြစ်ရမယ်ဆိုတော့ဘုန်းကြီးတို့ဒါအဲ့ဒီချက်တုံးကတော့အာတာဝနာရဲ့တာဝနာရေးနဲ့ဒီချက်မှုဝင်ဌာနရဲ့တာဝနာထွက်ကပြန်သွားရင်ညချိုင်းညချုပ်ဖြစ်တဲ့ကလေးဘဘခုခိုင်အောင်တော့ဘုရားဆံတဲ့ကြမှာဘဘဥက္ကဋ္ဌရဲ့ကြံပေါ့နော်အဲ့တော့ဘဘဥက္ကဋ္ဌမှာအဲ့ဒါတာဝန်ယူချင်ဘူးချုပ်ဖြစ်နေတဲ့အခါကျတော့အာဘာနဲ့တိုင်နေလဲဒီဘာကြီးဘုမောနာဘုရားကမှာတာဝန်ပြုတော့မယ်အဲ့တော့ဘုမောတာဝန်ပြုဖို့ရာအတွက်တခုခုတော့စစ်တမဖြစ်မယ်နော်ဘာကြီးဆိုတော့အဲ့မှာအခုသုဒ္ဓိဓမ္မပိမ္မာဓမ္မဘုန်းကြီးလာစင်လာစင်တရားစခန်းကိုဖွင့်နဲ့ဖွင့်ရအောင်လို့ဘဘအများကြီးအကျိုးဆုံးပေးခဲ့တယ်အဲ့ဒီမှာဘုရားနေရာကိုရတယ်ရရတဲ့ခါကျတော့အဲ့မှာလှုပ်လှုပ်တော့ဆိုဖွဲ့စည်းပုံကိုဖွဲ့စည်းရမယ်။အဲ့ဒီဖွဲ့စည်းပုံကိုဖွဲ့စည်းတဲ့အခါမှာလည်းပဲပုထုဇဉ်အားလုံးကဖွဲ့စည်းရတာဆိုတော့ဟိုဒါတော့ဘယ်လိုပုထုဇဉ်တို့ရဲ့တဘာဝအတိုင်းပေါ့နော်။အဲအကြောင်းအကျိုးတွေကရောက်လာနိုင်တဲ့ပုံပေါ်လည်းရှိလို့မရောက်လာနိုင်တဲ့ပုံပေါ်လည်းရှိတယ်။ပထမဖွဲ့စည်းပုံကပါတဲ့ပုံပေါ်လည်းရှိလို့လာနိုင်တဲ့ပုံပေါ်လည်းရှိတယ်မလာနိုင်ဘူး။ဘယ်လိုပဲရှိရှိပေါ့။နောက်ဆုံးဒီမူဝါဒကိုလုံးဝအပြည့်စုံမခံမနဲ့ရှိတဲ့ပုံပေါ်များနဲ့ဘယ်လိုကျူးစားပြီးရုန်းကန်လို့ဆောင်ရွက်ခဲ့အခုဆိုလို့ရှိရင်ဓမ္မရံဒီတာဏနုက္ခဟာနဲ့အတူတူကဓမ္မရံဒီနိဗ္ဗာန်ကုသလဒနာဘန္ဒာရဲ့အတင်းတောက်ပေါ့တာဏအကျိုးတော်ဆိုဘုံဘုံနာမှာတာဏအကျိုးတော်ဆိုမှာ250နဲ့ဘုလိုတာဏတော်က300လောက်ပဲရှိသွားတယ်။ဒါအမှန်ကန်ဒီပေါ့လေ။အဲပြီးတော့ယောဂီဒီဒီတာဏရကြီးအခုလိုတည်တတ်အောင်ပဲဆိုတော့မှာဝန်ဝန်ကုန်ကြီးပံပိုးဆောက်ရှောက်ပေးလိုက်တယ်။အလုရှင်ပေါ့ဒါနိဗ္ဗာန်ကုသလအတင်းဝင်မှာ9000နဲ့မှ400ရှိတယ်။အခုလက်ရှိပေါ့လာစေပုံမှန်အာဓမ္မပေါ်လာစေပုံမှန်တာဝန်ပင်ကန်းစွမ်းချောင်းစီပစ္စည်းလေးပါတာဝန်ထောက်ပံ့နိုင်ရေးအတွက်
ချက်သိ300မိဘများရှာဖို့ပြီးတော့ထောက်ပံ့ပေးထားတယ်။အဲပြီးတဲ့အခါကျတော့ဘုန်းကြီးတို့ဒီအခန်းအလူရှင်ပေါင်း240တခန်းပေါ့ဒီနေ့ဒီနေ့240တခန်းဆိုတော့ချက်သိမှ1400ပေါ့နော်။ဒါတွေလည်းရှိတယ်။အဲ့တော့လုတ်ထားတဲ့လုတ်ချက်တွေကလည်းချက်သိမှ6000ကျော်ရှိတဲ့အခါကျတော့ဝင်ငွေကြည့်ပြောလို့များဖွင့်လို့ပါပြောပြီးတော့မှချက်နဲ့အကျွေးပါထည့်ပြောမှပြောမယ်။ပမိုင်းပြောတာတော့တော့ပြောရတယ်အဲ့တော့ဟဲ့ကြရရလည်းရတယ်အလုတ်ကလည်းဒါအလုတ်တဲ့အခါကျတော့အကျွေးရတယ်တောင်းကြတော့ကြားနေတယ်ခွန်ကြီးကလည်းကျွေးနေရင်လည်းပါတော့ကွယ်နော်ဒါပြီးတော့ရတာလည်းဟုတ်တယ်အလုတ်ကလည်းဒါအလုတ်တယ်လုတ်တဲ့တောင်းလို့လည်းအကျွေးတွေကလည်းရှိတယ်ဒါကြောင့်အကျွေးကင်းတော့ကိုယ်ကိုယ်လိုတော့မရှိဘူးတခါဘယ်ပြီးလို့ဆိုတော့ကြားနေတယ်တွေ့တယ်ဆိုတော့မောင်သူနဲ့ငါရဲ့တဲ့ငါဒေါ်လာ300ဒေါ်လာ400ကိုကျွေးတယ်ရှိမှာပဲအလုတ်ကြီးကြီးလုပ်တာကိုအလုတ်ကြီးကြီးလုပ်တဲ့သူကအကျွေးနဲ့ကျင်းလို့ရရဲ့လားမရပါဘူးဘုန်းကြီးတော်အမေရိကန်စတိုင်ပဲဘုန်းတော်ယူရိုစတိုင်ပဲဒါဖစိဘစ်စတိုင်ပဲဘုန်းတော်ကအင်တာနက်ရှင်နယ်မှာလာကြည့်ကျွေးကနေပြောင်းရှိတယ်ကာစီလည်းအကျွေးနဲ့အဲတိုက်ဝဲလည်းအကျွေးနဲ့အချံဝဲလည်းအကျွေးနဲ့ပဲတို့မြန်မာတွေသူများတွေကပြောတယ်ခုနကလေမြန်မာတွေစီးရတယ်စီးရတယ်စီးရနေတယ်မြန်မာတွေကဘာလို့ဝင်လာကစတောင်းညီမဘာဝဲမြေဝဲလဲကက်စတောင်းကားဝဲလဲကက်စတောင်းအိဝဲလဲကက်စတောင်းဘာဝဲဝဲဟိုးတေးရတော့မကောင်းရှင်တယ်တေးရတဲ့ကျလည်းကက်စတောင်းမလားဟမ်အဲ့တော့ကဲချစ်ချင်းကိုရှင်းနိုင်တဲ့အမေသားဘုရားညီမညီမအဲ့လိုအလေးချစ်နေရှိတယ်ဘာမှမဝေးရတော့အများနဲ့လွတ်လွတ်ရဆိုတာကျွေးရရှိတယ်သူ့ဘာညာလည်းပဲအဲ့ဒါကိုစီမံချက်ကောင်းကောင်းနဲ့စီမံကောင်းကောင်းမတလာကိုပဲသူများကျိုးဘလောက်ဆက်မယ်ဒီမှာလည်းပတ်မှာဘလောက်ထားရမယ်ဘယ်နှမှာဘလောက်ထည့်ထားရမယ်ဒီ3မျိုး3မျိုးဆက်မှာအများနဲ့လည်းတတ်မြင်ဖို့ပြီးတော့အလုံးလုံးပဲဒါကြောင့်မို့လို့လည်းဒီကနေ့အရှိန်အဟောင်းမပြတ်ပဲနဲ့အလုံးလုံးနိုင်တယ်ဒီလိုအလုံးလုံးနိုင်တယ်ပဲဒီလူကြီးဒီမှာလေးကအရှိန်ကနေမမမမရက်ပြီးတော့ဒီယောဂီတွေနေရေးထိုင်ရေးစားရေးတောက်ရေးအဆဆအရာရာပေါ့နော်ဟိုယောဂီတို့နေ့တိုင်းကျွတ်မှုတာဥက္ကဋ္ဌကြီးဆိုလို့ရှိရင်ဒုတိယဥက္ကဋ္ဌကြီးပေါ့နော်ဘယ်လိုဒီအခုဝင်နိုင်ဆိုသူကိုယ်တိုင်မျိုးကြောင့်မှစဉ်းစားခုခုကောင်းကောင်းနဲ့သူကိုယ်တိုင်စူးစမ်းကြမှာဒါလားစဉ်းစားတယ်တလားလည်းမဟုတ်တော့ဒီ6ချိန်တိုင်တိုင်လားစဉ်းစားစဉ်းတကယ်ရာဒီယာကောင်းကောင်းနဲ့စူးစမ်းဆောင်ပေးတယ်ဘုန်းကြီးတွေပထမဥက္ကဋ္ဌကြီးဦးနိုင်ဆိုဆိုလို့ရှိရင်ဒီနိုင်ငံတော်နဲ့ဆက်ဆက်တဲ့လုပ်ငန်းတွေမှန်တဲ့ခြေကနေကိုဦးဆောင်ပြီးတော့မှဒီမှာအခက်အခဲဘာမှမရှိအောင်လို့ဆိုတော့မှအာရုံတိုင်းနဲ့ပတ်သက်တဲ့နိုင်ငံတော်နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာသူကပြင်ပကနေပြီးတော့မှတိုင်ဝမ်ပြီးတော့ဖုံးဖုံးလို့လက်လမ်းမမီတဲ့လုပ်ငန်းသူကလုပ်ပေးတယ်အပြင်ကနေတိုင်ဝမ်နဲ့ကအလုပ်လုပ်နေတယ်။ဒီအတွင်းထဲကနေတော့ဒုတိယဥက္ကဋ္ဌကြီးတို့ဦးဆောင်လို့ဒီကနိုင်ငံအမေရိကန်နဲ့တိုင်းတုတ်တက်လာအောင်လို့စူးစမ်းပြီးတော့မှဆရာတွေကလည်းလက်တွေ့ညီဆောင်လုပ်ပေးတယ်။မဖုံးဖုံးတပါးလို့ဆိုပေဖြစ်တယ်လေ။ဥမာဆရာတော်ကနေမွန်းနေရှင်ဆရာတော်ဥက္ကမာရာတို့အာဥက္ကမာဆရာတော်အပါဝမတို့တိတ်ခါတို့ဘုန်းကြီးရဲ့လက်ထောက်ဓမ္မကြီးကဓမ္မကြီးကလည်းစီမံခန့်ခွဲရေးတာဝန်ခံပြီးအများကြီးဌာနတွေတီးတီးမှသူ့နေရာနဲ့သူပြတ်မကွက်တယ်အရှင်းဆုံးမပြတ်ဒီအလုပ်တွေလုပ်နိုင်တယ်ဆိုတော့အဲဒီလက်ထောက်အမဒီဒီကခင်းခင်းနိုင်ကျဲနေစုံမအော်လာလမ်းမျိုးတွေမလိုက်နာဘူးတာနာအောင်မျိုးကိုတွေ့ပါမလားတွေ့ပါဘူးဗျာကြားမလို့တကယ်ကိုတရားတရားအစ်စ်အမှန်ရတယ်ဆိုတာကဒီအမေတွေဟာဘာကိုအခြေပြုလို့မှခမုန်းနဲ့လာတွေ့တာလို့ဓမ္မကိုအခြေခံတာဘာကိုအခြေခံတာလဲဓမ္မကိုအခြေခံတာအဲ့ဒါမိတ်ဆွေကမိတ်ဆွေကဓမ္မကိုအခြေခံတဲ့ဓမ္မမိတ်ဆွေကခိုင်ပါလေနော်အဲ့ဒါမှဓမ္မကမိတ်ဆွေကိုရွေးတဲ့အခါမှာဓမ္မကိုအခြေခံတဲ့မိတ်ဆွေကရောက်လို့ရွေးချယ်ပြီးတော့မှလုပ်ငန်းဆောင်ရွက်ချက်မယ်ဆိုရင်တော့တဥပ္ပတ္တိဒီခေတ်ကယုံကြည်ချက်နဲ့ပြောလို့ချက်တာဟုတ်မလားလေအဲ့တော့ဓမ္မကိုအခြေခံတဲ့မိတ်ဆွေတွေကလည်းခိုင်မာလိမ့်မယ်ဆိုတော့ပြောပြပါဓမ္မကိုအခြေမခံမှုဆိုအတုမခံအထိမခံစိတ်မခံတတိပြောရင်ချက်ကောင်းစိတ်မခံနည်းနည်းလေးမှအမှားရင်းမခံနည်းနည်းလေးမှအတိတ်ဆုံးမခံပုတ္တဇဉ်ဆိုတာကပြောမှဆိုမှနေမှအထိုင်မှကမရှိလားရှိနိုင်လားမရှိပါဘူးဘုံဘုံကအစားအမှားရင်းဆိုတာရှိတာပဲဒါပေမဲ့ဓမ္မကိုမြင်သားတဲ့ပုဂ္ဂိုလ်ကြတော့အမားလေးကိုဓမ္မနဲ့ဖတ်ထည်လို့ရတယ်။ဓမ္မကိုမမြင်တဲ့ဘုရားအဲ့ဒီအမားလေးကိုပဲအကြီးကျယ်ကြီးနော်လက်ကမ်းလောက်ပြဿနာကိုလက်မကြီးလောက်ပုံကြီးချေပေးလိုက်ကြတယ်။အဲ့ဒါပါလေဓမ္မကိုအခြေခံလို့
阿我去没看出来。阿大家们没水都下来看嘛，干嘛我去看到没水就录完了？地摊面有没有？啊，不过也过过来看嘛，大家们说白羊面嘛，哦，不过看到白羊面呢，是吧？对，白羊我面拿了，不过我看到了，不过嘛，接受这样子的，阿罗巴呢？他们说不过也看到，哦，那白羊我，我们说白羊嘛，他们就是他们白羊拿嘛，他不过看到白羊拿了。那我讲了，干嘛是因为我那嘛这个经嘛呢？他讲啊，地不过嘛，过了嘛，累得到筋肉都来关节来了，对嘛？地不过也干嘛一面膝盖也干嘛？膝盖啊，累的脚就累的，你哪样的嘛？神经它老的那个嘛，它身体上来对那个落差的。他把我说，过去了老百姓干嘛了？过得那哎，干嘛的了？谁干嘛来洗嘛？地里嘛来洗它呗。他现在，他这红来都把别人地过去呀，他老的稀稀隆隆、黏黏黏的，就新来的。他妈我去看他了，啊我去看他了，啊我去看他了。哎，那个，你当时不是嘛嘞？他妈我去看耶，哎他妈的，把这来年纪些的，哦，妹妹她她六七呐，她也妹妹六七的吧个，什么别的啦？啊，那个妹妹早出早出家那边喏，那不呢？大大的就是这样，大你那做啥来着没？可是没修没，反正地里的路把别的路没往来地方了，地里不嘛地里把路走了，几百年了，他妈。อะไรเลยธรรมะไอ้ท่านเลยนี่กูมองเห็นธรรมะอาลุล็อกไก่มาเงี้ยงแจ้งชินเลยสิบาวมีอ่างรู้ว่าบาวมีอ่างยักษ์ตัวเนี้ยชิดเลยสุดาบาวมีอ่างรู้ชิดอะไรบาวมีธรรมะกูมีรู้ชิดอะไรแต่ถ้าเรียกใครมาเลยก็เลยบาวมีมาเลยบาวมีไอ้ธรรมะนี่มักธรรมะนี่กูมักไปมาบ้าที่ที่สั่งสอนอะไรกูดูเรื่องตั้งนานเลยกูดูเรื่องก็จะมาอ๋อดูมาเจ้าอุจจาระเสียใจดูเหมือนตั้งงานยันงานยันจิตสุภาพไอ้มาตั้งงานยันงานประมาณเลยปูโลกพิดาเลยยองจีลาเลยจีอยู่ลาเลยลีซาลาเลยเมียนโนลาเลยตามบูตาลาจีอยู่ดักลาเพราะอะไรอ๋อโอ้กระดับเยตุนาลงนาลูอากูดูการส่วนขันโอ้กูดูเส้นตั้งงานเลยเนื้อที่สุดแล้วกันเลยอ๋อเส้นมันเลยสิ่งเราตุยอมเลยสิ่งอะไรแต่แกบอกสิ่งมันมันจะต้องเนี่ยเสียเราตั้งมาเราปริยัติปริบาลีมันต้องเรื่องเราที่นั่นแหละชอบโอชากันเนี่ยกันลิขวารินะแต่แกบอกไม่กันแต่งานสิ่งนั้นมันมันอีกอุบเสมาชีเสียมาชีทำไมมาชีกันเนี่ยอาแต่การเรียนได้เสียทุกเราตัวเจ้างานทำเนี่ยชอบลงมือจ้าเลยลูกงานสานเนี่ยงานที่มีชีวาชีนะถ้าเราสามวันนั้นไม่ทุกเราตั้งงานอุจินะอันนี้ประโยชน์ตัวข้าเลยอะไรเนี่ยไม่ก็จะนั่งรับไปอย่างเลยกูเป็นไงเจ้าสิวเชิดนามิสุเองเลยเอ็งอยู่มูเล่บิดามาเบี้ยวตัวกันเลยเด็กคนนี้ลูกเป็นทักษิณยาบิดามาพี่บอกก่อนเถอะเนี่ยพี่เราเล็กพ่อจ้าพวกนี้ตุลีกระโดดนี่ตุนยาจุดาสาต้าอาตาในเรื่องมันเลิกบุอาตาชาลีตาเลวไว้ตะก้องดูเนี่ยไว้คอลุงยูจ้าบาตาเจ้าก้องดูเนี่ยไว้คอเลยตาเจ้าบาหมูเด็กมีกับบูดาบาตาลีตาเลยเช่นเราบูดาบาตาเช่นเราบูดาบาตาบาสุรามาเอ็งอะไรนี่ต้องเอาไปแล้วมีเชิดกันมันเชื่อตินาดูเชื่อละเล็กมันลุตินาคนลุจ่าเลยกูมันมาเป็นเนี่ยกูมันไม่ไปจ่าเลยอันมาเป็นเนี่ยอากูดีกับยากูถ้าเกิดปริยัติถ้าเกิดปริบัติฮะไปรถดินเนสุเลยมันไม่สวยจังเลยตั้งหน้าป้าตงเขาแต่จริงนะว่าสุวากัดเราจ่าอู้ถ้าเกิดมหาวิหารกูมองมหาวิหารตั้งหน้าป้าทำอะไรถ้าเราเลี้ยงจริงเราจะต้องเองฮะอากูรู้มากันเราจ่าเลยตั้งหน้าป้าทำอะไรแค่จริงนะเวลาเราทำงานภาษีอาชีพสรุปจริงนะครับที่รู้ไว้ว่าที่รู้ช่องทางจริงเนี่ยเรื่องนี้มันเป็นการงานสิ่งเดียวไอ้หนอที่เสียเราทำงานเราเนี่ยปริยัติปฏิบัติถ้าเกิดทำงานวัวสาวลงงานนี่เลิกถ้าเกิดจริงอยู่การลิขิตอย่างเราไอ้อะไรที่เราทำเนี่ยพี่บอกว่าเตียงกองมันไม่ติดหูนักการเชฟยามันไม่ติดหูไอ้ลูกเตียงกองมันไม่ติดหูไอ้หนอมหกขาหกขาอันดุยามันแต่ละนี่ส่วนวายเสียจระตุ้ดงานอันดุยะมันเป็นเรื่องเงยไม่ยอมมาเนี่ยก็มันไงก็มันเนี่ยก็มันไงก็มันนั่นอันนู้นเดี๋ยวดูมีแต่ละอ๋อแต่จำมันนะอาชีพจิตตัวเล่นนักเตะอาชีพจิตตัวเล่นนักแล้วอย่างก้าวหน้าดีใจนะเสียไปเนาะตัวยิงลีเสียเอาเนี่ยส่วนในทางอยู่แล้วมันนะแต่จำมันก็ไม่รู้เอาเนี่ยแต่จุดที่มันก็ส่วนใหญ่ก็แล้วก็สตูยาเสียทั้งว่าช่วงนั้นเนี่ยมันที่สโลจัยที่ชาวจารุมุกเกเราบอกกันเลยยะท้าจีทรัพย์คนไม่มีมียงเลี้ยชีวะเลยยะท้าจีทรัพย์คนไม่มีมียงเลี้ยชีวะเลยสมมามาสวดยาพระเจ้ายะท้าทรัพย์คนไม่มีเนี่ยแบบมียงเลี้ยแบบมียงไรจ้าเลย
sulitnya karena gua lemah, karena gua lemah, lalu berapa? Gua jinak lu berapa apa? Karena apa le? Soma. Selalu dia berani macam ni, siapa dia sih ya? Soma tu ya omna. Alah, kita ada saya. Soma mian dan aku berapa? Siapa dia sih ya? Soma gaya di mian dan aku. Siapa dia sih ya? Soma apa le? Karena. Alah, siapa dia sih ya? Karena gua ni kau tu lah. Biobi macam apa? Siapa dia? Jepai ni mana berani kan? Sandro buat apa? Oblai, macam ni kaya juga ni, mian ni juga le sebelum ni. Karena apa? Karena yang tu dia dulu dah, beliau tu kali ni, lepas soya tu ni, hara meni ni, mana kata biobi ni? Akriya deti, natika deti, ayuka deti, di deti ni ni, sape priya deti ni? Yang kalau bapa masih dah ni, dekat beliau tu kan, amikan bunga bapa ni ni kalau karena tiul lebih bau kau. Orang no, raja malu. Aku lu tiaw juta begini deh. Pulau kamu jalan aja deh. Cuk mukai dengan lima. Ati muge. Juta lecak. Orang ni ni ni. Jauh. Ati muge bangun luar. Ni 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 juta lecak. Raja malu. Tapi terang ni ni ni. Kau kumatan. Begini. Kami di beri surat. Ati cakap saya curi cuci. Cuci orang jalan panjang mama no. Saya sudah dengar dia ni. เนี่ยแต่ถ้าดีไม่ได้มาเลยชอบเลยนะอะไรดีไม่ได้มาแต่เลี้ยงแต่งานแต่ชอบใส่กระเป๋าเนี่ยใส่เสื้อเนี่ยอะไรดีจะมาอีกมาก้องมาก้องอ้าผมว่าสุดเลยใช่โอ้จะมาอีกก้องมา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 ก้องแล้วมีอะไรตัวเล็กจุดอะไรตัวยงกันหรือมาสาวยาเปี๊ยบมาตั้งกันด้วยเขาไม่รู้ตัวแต่ร้านเนี่ยเนี่ยนั่นแหละอาจารย์เลยธรรมชาติอาจารย์เลยเอ้ยแต่จะตัวอันนึง นี่อีกตัวว่าไปสิพิจิเนสุยเนี่ยถ้าว่าชีวิตว่ามันเลยทำอะไรก็ชีวิตวิบิดออกมาตรามเย็นเนี่ยวิบิดออกมานี่เนี่ยกายะยานะธรรมะดันนะกระตาอ่างอะไรฟังเสียงวิบิดออกตาดนาก็สิ่งที่ได้เอานั่นลงตาดมาตาดนาคิดของจุดาวิบิดออกนี่อีกตัวว่าไปสิพิจิเอาจุดาวิบิดออกมาเนี่ยอาจจะไหนจะว่าสิ่งที่ได้ตัวเย็นเนี่ยในสิ่งที่เราจะเอาสุดยา Tidak apa-apa, Pak.
拉面的菜，高汤面，那个多素，哎，我们俩就是，工业锻炼，他妈上次我们还给我们呢，拉面的菜。在平常锻炼中，那个每晚面的马里牛肉温度啊，一十月五毛毛九，多马拉米单子。这么说，咱们也过到了八年的年过，嘛，这三年嘛，到了这么被买了几秒钱对，马蹄子嘛，我讲啊，等不耽误啊，你莫拿空的乱，也有被来买呀。Don't let them go.
不能。